ပြည်တွင်းမှာရုပ်ရှင်စင်စာစနစ်နဲ့အနုပညာဖန်တီးမှုတွေကိုကန့်သတ်ကတစိုးလက်ဆောင်ပေးရတဲ့ခေတ်ကိုပြန်ရောက်နေပေမဲ့ပြည်ပရောက်အနုပညာရှင်တွေကတော့ Spring Cinema ကိုစတင်ခြေလှမ်းနေပြီဖြစ်တာကြောင့်ရဲရဲနဲ့အနုပညာဖန်တီးမှုတွေကိုမြင်တွေ့ရတော့မယ်လို့ဝိုင်းရန်သရုပ်ဆောင်အကယ်ဒမီမင်းမော်ကွန်က DVB နဲ့တည်ထန့်တွေ့ဆုံမေးမြန်းခန်းမှာပြောဆိုလိုက်ပါတယ်တိုင်းပြည်ဟာဆင်းရဲမွဲတေပြီးပြည်သူတွေစောက်ဝနေရေးပြည်လည်မှုမရှိရင်အနုပညာရှင်တွေရဲ့ဖန်တီးမှုတွေကိုအားပေးနိုင်မှာမဟုတ်တာကြောင့်တိုင်းပြည်အေဂျင်စီပြည်သူတွေပြည်လည်အောင်အရင်ဆုံးဖန်တီးကြဖို့ကိုလည်း DVB ကနေတဆင့်တိုက်တွန်းလိုက်ပါတယ်။တော်လိုင်းနဲ့ပတ်သက်ပြီးအကယ်ဒမီမင်းမော်ကွန်အနေနဲ့ဘာတွေဆောင်ရွက်နေသလဲဆိုတာကို DVB ကဆက်သွယ်မေးမြန်းကြည့်သွားမှာလည်းဖြစ်ပါရဲ့ရှင်။ဟုတ်ကဲ့လက်တော့ဆိုရှယ်မီဒီယာတွေမှာပြည်သက်တွေပြောပြောနေကြတာရှိရပါတော့ကိုကျော်ပြောပြီးကိုကျော်ဆူပြီးဆိုပြီးတော့ပြောနေကြတာလေးရှိတယ်အဲ့ဒီအပေါ်မှာကိုကျော်အနေနဲ့ပြည်သက်တွေကိုဘယ်လိုမျိုးတုံ့ပြန်ခြင်းလဲရှင်ဟုတ်ကဲ့အဓိကအဖြစ်ကတော့ကျွန်တော်ကဆူတာတော့မဟုတ်ပါဘူးဗျာဟိုကျွန်တော်တို့ပြည်သူတွေဒီတကယ်အရေးကြီးတဲ့ကိစ္စတွေကိုနော်အာယုံဆိုင်နေကြပြီဆိုလို့ရှိရင်ဒီစကားစဘက်ကနေပြီးတော့ဒီမျိုးစုံလက်ွက်တွေလုပ်ပြီးတော့အာယုံပြောင်းတဲ့ကိစ္စတွေရှိပါတယ်ဒါကလည်းတကယ်ပြောရလို့ရှိရင်ဒီကလေးကလာနီးတွေနဲ့လောက်တာပဲပေါ့နော်ဒါဟိုတော်တော်ကိုယိုးအီနေတဲ့နီးတွေနဲ့လောက်တာဒါကူပဲဒီကျွန်တော်ရဲ့ပြည်သူတွေကလည်းဟိုရောပြီးတော့မျောမျောပြီးတော့ပါသွားကြတဲ့အခါမှာကျွန်တော်အနေနဲ့ဟိုမဖြစ်မနေတတိပေးတဲ့ဟာကိုကျွန်တော်ကဟိုကိုစီကိုတင်ပါတယ်ပြောပါတယ်အချို့ဟာတွေဆိုလည်းကျွန်တော်မုံခံပြီးတော့ပြောပါတယ်နော်အဲ့မှာတစ်ခါလေကြာရင်ကျွန်တော်ဒီစေနာဒေါသဒီယူနာဒေါသတွေပါသွားတဲ့အချိန်ကျရင်တော့ဟိုစူးစလို့ဖြစ်သွားတဲ့အခါကျရင်လည်းကျွန်တော်တောင်းပန်ပါတယ်ဟုတ်ကဲ့ရုပ်ရှင်စင်စာစနစ်လည်းပြန်လုပ်နေပြီဆိုတော့နော်မြမအနုပညာလောကဟာဘယ်လောက်ထိရိုက်နေသွားလဲဘယ်လောက်ထိပျက်စီးနေပြီလို့ပြောလို့ရလဲရှင်ဟုတ်ကဲ့ဒီစင်စာတွေအနုပညာဖန်ကြီးခွင့်တွေကိုခဏထားလိုက်ပါအောင်ဗျာနော်ကျွန်တော်တို့အခုဒီမှာရိုက်ပြီးသားတွေကနေပဲနော်ဟိုသူတို့ကလည်းခွင့်ပြုလို့နော်စင်စာတွေလည်းဖြတ်မထားဘဲနဲ့ဟိုဒင်းပြေချက်ပြေကောင်းမွန်တဲ့အနုပညာပစ္စည်းတစ်ခုเนาะရုပ်ရှင်စကားတကားယုံတင်ပြီးဆိုရင်တော့မှအခုချိန်မှာဘယ်သူကလာကြည့်နိုင်လဲဗျာเนาะအကုန်လုံးတိုင်းပြည်ကဒီလောက်ကြက်တဲနေတယ်စီးပွားရေးချွတ်ချုံကြနေတယ်เนาะဟိုမနေ့တနေ့ရပဲကျွန်တော်တို့ပလက်လစ်ကိုတွင်းလိုက်ပြီเนาะအဲ့ခါမျိုးမှာဘယ်သူကကြည့်မလဲဗျာအဓိကကဒီကျွန်တော်တို့ရဲ့ဒီဖြော်ပြရေးလုပ်ငန်းเนาะအနုပညာလုပ်ငန်းရုပ်ရှင်လုပ်ငန်းဒီဘာနဲ့တိုက်ရိုက်အချိုးကြတယ်ဆိုရင်မပြည်သူတွေစားဝတ်နေပြည်လည်မှုခြောင်လည်မှုနော်တိုင်းပြည်နော်ငြိမ်းချမ်းမှုနဲ့တိုက်ရဲအချိုးကြပါတယ်ပြည်သူတွေစားဝတ်နေပြည်လည်နေမှသူတို့ကဖြောပြေးဘက်ကိုလှည့်နိုင်မှာဖြစ်ပါတယ်နော်သူတို့ကဒီရုပ်ရှင်ကားတွေကိုလာပြီးတော့စိတ်ချမ်းသာနဲ့ကြည်နေနိုင်မှာဖြစ်ပါတယ်တကယ်လို့မှသူတို့လုံခြုံမှုလည်းမရှိဘူးစားဝတ်နေလည်းမပြည်လည်ဘူးဆိုတဲ့အချိန်မျိုးမှာနော်သူတို့ဆန်စည်းတက်ပြီမဲ့မဖြစ်မနေဆန်ကိုတော့ဝယ်စားရပါတယ်စီစီတက်ပြီမဲ့မဖြစ်မနေစီအိုတော့ဝယ်သုံးရပါလိမ့်မယ်ဓာတ်စီစီတက်လဲမဖြစ်မနေဓာတ်စီအိုတော့ဝယ်ပြီးတော့ထည့်ကိုထည့်ရမှာဖြစ်ပါတယ်ဒါပေမဲ့သူတို့ဒီဘာတွေကိုရှော့ချမလဲဆိုတော့ဒီအပြော်အပါဘက်ပေါ့နော်ဒီမှာရုပ်ရှင်ကြည်လာတယ်နော်အပူကုံမဲ့ငွေတွေနော်စတေးရှိုးသွားကြည်လာတယ်ဒါတွေကိုသူတို့ရှော့ချမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအနုပညာဓမ္မတိုင်းဒီပြည်သူအစဉ်ပြီးမှပြည်သူချောင်းလေမှတိုင်းပြည်အေဂျင်မှကျွန်တော်တို့ဒီနော်ဟိုစာဝတ်နေပြည်လေတာခြောင်းနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူပြည်လေဖို့တိုင်းပြည်ကောင်းစားဖို့ငြိမ်းချမ်းဖို့ကိုအရင်ဆုံးမကြိုးစားဘဲနဲ့ဟိုလူပညာတွေပဲဖန်တီးကျင်နေဆိုရင်တော့လေဖန်တီးကြပါလိဘယ်သူမှမကြည့်ဘဲနဲ့ကိုယ့်အကူပဲဟိုပြန်ပြီးတော့ကြည့်နေလိုက်ပေါ့ကိုယ့်အကူရိုက်ပြီးတော့ပေါ့နော်ဟိုကျွန်တော်ကတော့အဲ့လိုပဲပြောချင်ပါတယ်အနုပညာရှင်တော်တော်များပါเนาะအခုຫນွေဦးတော်လည်းရေးမှာပါဝင်လာခဲ့ကြပြီတချို့ဆိုရင်အခုချိန်ထိအချင်းထောင်ထဲမှာရှိနေတယ်တချို့ကလည်းလွတ်မြောက်နေမြေမှာတချို့ကလည်းဒီနိုင်ငံရဲ့ချားတွေကိုရောက်ရှိနေကြပြီပေါ့เนาะဆိုတော့လက်ရှိမြန်မာနိုင်ငံရဲ့အနုပညာဖန်တီးမှုအခြေအနေနဲ့ပတ်သက်လို့ဟိုဘယ်လိုမျိုးသုံးသပ်ချင်လဲရှင်ဟုတ်စင်စာဒီကျွန်တော်တို့မှာဒါနိုင်ငံရေးเนาะဟိုလုံးဝမလုပ်ပါဘူးမပြောပါဘူးမရိုက်ရဘူးเนาะနောက်ပြီးတော့ဒီဝန်ထမ်းတွေလက်စားတာအချင်းပြတာခြားစားတာဒါမျိုးဟိုအကြီးအကျယ်ကန့်သတ်ထားပြီးသားဟာရှိပါတယ်ဒီဟာတွေကတပိုင်းပေါ့နော်နောက်တပိုင်းကျတော့ဗာလဲဆိုတော့ဒီစင်စာအဖွဲ့မှာဒီဘုံမူးလိုလူမျိုးတွေကဟိုဦးဆောင်ပြီးတော့မှာသူတို့ကဖြတ်တောက်နေတယ်ဖြတ်တောက်ပြီးတော့ဂျန်တဲ့ဘသူတွေပါလဲဆိုတော့ဒီမှာဌာနဆိုင်ရာတွေကငိမ့်စားတွေပေါ့ညာဟိုအသက်ကြီးပြီးတော့အဖိုးကြီးအဖွားကြီးဒီဘက်ခက်နဲ့ရွယ်ခက်လုတ်တဲ့လူငယ်တွေရဲ့ဟိုဟာဒီအကုံလုံးကိုလိုက်ပြီးတော့အပြည့်မြင်နေတဲ့သူတွေပေါ့နော်ဟိုရုပ်ရှင်ရဲ့တန်ဖိုးဘလောက်အကြီးကြီးနေလဲဒီဇာဝင့်ငန်းကဘလောက်ဟို
ထောက်အကူပြုတ်တယ်လဲဆိုတာတွေကိုသူတို့ကမစဉ်းစားဘဲနဲ့အဲ့လိုသူတို့ဌာနဆိုင်ရာဟိုစည်းကမ်းနေနဲ့အကုန်လုံးလိုက်ကြည့်ပြီးတော့ဖြတ်တဲ့အပိုင်းတွေလည်းရှိတယ်။ဥပမာအားဖြင့်ပြောမယ်ဆိုရင်နော်ဒီမင်းသားဒီအဆုတ်ကင်ဆာနဲ့တည်ရမယ့်အချိန်မျိုးမှာနော်ဒီသူ့ရဲ့ဒီ character လိုအပ်ချက်အရာသူစလိတ်တော့ပါဒီဒါမှဒီစလိတ်ရဲ့မကောင်းအကြောင်းကိုလည်းသိမှာဖြစ်တယ်။အဲ့မှာကျမကြီးလိုဝန်ကြီးဌာနမျိုးအားစလိတ်ပြီးတောင်းနေဖြစ်အရသမား character ရိုက်လို့ဟိုအရတောက်တဲ့ခံပိုင်းဖြတ်သူတဲ့အခါမျိုးကြတော့ကျွန်တော်တို့ရုပ်ရှင်ကားတွေတော်တော်များများတယ်အဲ့လိုဘာမဟုတ်တာလေးတော့သူတို့ချမှတ်ထားတဲ့ဟိုပူပါးတွေကိုကျွန်တော်တို့ကရှောင်လွဲပြီးတော့ရိုက်တယ်ပဲထားအောင်အဲ့လိုဘာမဟုတ်တဲ့အားလေးတွေကိုဟိုတယောက်တစ်ဖောင်းနဲ့အကုန်လုံးလိုက်ပြီးတော့ဖြတ်လိုက်တဲ့အခါကျတော့ဟိုထွက်လာတဲ့ကားတွေစုပ်ပြတ်တတ်ပြီးတော့ဟိုဇာဝင်ငန်းတွေကလည်းအခြေဆက်တွေမရှိတကယ်တန်ဖိုးတဲနေတဲ့အခန်းတွေလည်းပါမလားနော်အဲ့လိုကြီးဟိုအဲ့လိုမျိုးကားကြီးဒီပဲတော်တော်များများဖြစ်နေတာပေါ့နော်ဆိုတဲ့ခါကျတော့ဒီစင်ဆာကိုပြန်ပြီးတော့အသက်သွင်းမယ်ဆိုလို့ရှင်တော့ကျွန်တော်တို့ကဒီရုပ်ရှင်ဖြစ်ဖြစ်နော်ဂီတာပဲဖြစ်ဖြစ်နော်ဂီတာတို့စာပေလို့ဆိုရင်လည်းဒါစာပေစီစီရေးကနေပြီးတော့ဂိုင်ထားတယ်ဂိုင်ထားပြီးတော့ကျွန်တော်ရဲ့ Yes or No သချင်းလိုမျိုးဆိုရင်တော့မှသူတို့က Yes or No နေရာမှာတဲ့အဲ့အင်္ဂလိပ်စာသားမထည့်ပဲနဲ့မြန်မာစာသားပဲပြောင်းပြီးတော့ရေးပြပါတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဒီတန်ဆင်ထဲမှာဝင်အောင်ပေါ့နော်အဲ့ဒါကိုဟိုအရေပလင်းနေချင်းနောက်နေပြေးလိုက်တဲ့ခါကျတော့ yes or no တိုင်းပြန်ဖြစ်လာတာပေါ့အဲ့တော့ဒီခက်ကိုကျွန်တော်တို့ပြန်ရောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဖန်တီးရမယ့်အမှုပညာတွေဒီဟိုကန့်သက်ချက်တွေနဲ့အတားအဆီးတွေနဲ့အပိတ်ပင်တွေနဲ့ဖြစ်နေဒါပြည်ရင်းအပိုင်းကိုပြောတာပါဟုတ်ဒါအခုကျွန်တော်တို့ဒီဘက်မှာ sprint cinema ဆိုပြီးတော့တော်လိုင်းကြီးနဲ့ပတ်သက်တဲ့ရုပ်ရှင်ဇာတ်ကားတွေကိုတင်ဖို့application တွေ website တွေလုံနေကြပြီပေါ့နော်ဒီဘက်မှာကတော့တကယ်ကိုလွတ်လပ်တဲ့ရဲရင်နဲ့တော်လန်နဲ့အမှုပညာတွေကတော့အများကြီးထွက်လာတော့မယ်ဆိုတာကိုကျွန်တော်ကကြိုးပြီးတော့ပြောချင်ပါတယ်ခင်ဗျာ